မင်္ဂလာပါခင်ဗျာ။ဆရာကြီးသခင်ဘတောင်းရဲ့ပန်းသာမဆာဥဝိတ္ထုအခန်း33ကိုတင်ဆက်ပေးလိုက်ပါတယ်။ဥဒီနေထန်းတစ်ဖြားလောက်ရှိသောအခါသူခိုးအောင်းရာတောတန်းထဲမှထွက်ခဲ့၍ဒရိထားကလူသူ၄ပါးကိုကြည့်လေသည်။တို့ရတွင်အနီးအနား၌မည်သူမျှမမြင်သဖြင့်ကျူရောရွာမှသို့ဆက်၍သွားလေသည်။ဥဒီငူကောင်းကလေးတို့တုန်လှုပ်ချင်းကင်းစွာဒုက္ခဝေဒနာကိုခံစားရှာကြသည်ကိုမြင်သဖြင့်ကိုခြင်းစာတရားရကသူများကဲ့ရဲ့ဓာကိုဂယုမဆိုင်ဖဲနေရင်ငါမှာဘာပူစရာရှိတာလိုက်လို့ဟုအားတက်လာလေသည်။သူများကကြီးကဲ့ရဲ့ခြင်းဖြစ်မူထိုကဲ့ရဲ့ခြင်းကိုဥသည်လေးလျူရှုကောင်းရှုနိုင်ပေမည်။တို့ရတွင်သူကိုကဲ့ရဲ့ကြသူတို့အထက်တွင်သူယောက်ျားမောင်ဒီဝကိုယ်တိုင်ပါ၍နေသောအခါလစ်လူရှုရဖို့မလွယ်ပဲရှိလေသည်။ဥဒီကျူတော်ရွာမှနားသို့ရောက်သောအခါမိုးကြော်ဆိုင်ကိုတွေ့၍ဝင်ပြေးလျင်မိုးကြော်ဝယ်၍စားလေသည်။မိုးကြော်ဆိုင်၌ရှိကြသောကျူတော်ရွာမှသာကလာသား၃-၄ယောက်တို့သည်ဥကိုကြည့်၍တဲဟုတ်တဲ့ဟာကလေးပါလားကွဟုမကြတရားတယောက်တယောက်ပြောလျက်ရှိကြလေသည်။ထိုကလာသားတို့ဤချီးမွမ်းတန်ကိုကြားရသောအခါဥသည်အနှဲငယ်အားတက်မိလေသည်။အဘဲကြောင့်ဆိုသောထိုကလာသားများချီးမွမ်းကြသကဲ့သို့တနေ့တွင်မောင်ဒီဝကလည်းသူ့အပေါ်တွင်တဲဟုတ်တဲ့ဟာမလေးပါလားဟုချီးမွမ်းခြင်းချီးမွမ်းပွဲရှိသောကြောင့်ဒီမောကျော်ဆိုင်မှထသွားပြီးနောက်ဥသည်ကလာသားများဤယံမှအေးစီခြင်းအကျုံးကနဘူးဂျုံကြီးတခုတည်းသို့ဝင်ပြီးလျင်သူမြက်ခုံးမွေးနှစ်ဖက်ကိုပါလာသောကကြီးငယ်ဖြင့်အကုံစင်ညှက်၍ပြစ်လေသည်။ထို့နောက်သူစီတွင်ကြံရစ်နေသောမောင်ဒီဝကိုင်နေကြလက်ကင်ဘွားအဖြူတထယ်နှင့်နှစ်ထင်နှင့်မေးအောက်ကိုအနာပေါက်သူဤအသွင်နှင့်တူလေအောင်သူကိုယ်သူတိုင်း၍ခြိထားလေသည်။ထို့နောက်သူ၌ပါလာသောအဟောင်းဆုံးအင်ကြီးနှင့်အဟောင်းဆုံးထမိန်ကိုဝစ်ခါနဘူးဂျုံထဲမှထွက်ခဲ့လေသည်။ရွာတကားသို့ဝင်ပြီးသောအခါကင်းတဲ့အနီးတွင်စုရိပ်ဝိုင်းဖွဲ့နေကြသောကျူရောရွာမှသာလူပြိုမောင်မောင်တစုနှင့်တွေ့ပြန်လေသည်။ထိုကာလသာတစုအနက်နှလုံးရိုင်းသောပြောင်ဒတ်လောင်ဒတ်သောကာလသာတယောက်ကဥကိုကြည့်ပြီးလျင်ကြည့်ကြစမ်းဟေ့ကြည့်ကြစမ်းဟေ့ဟိုမှာအယူမဟုအကျဉ်းနာမဲ့စွာပြောလေသည်ထိုကလာသားဤလောင်ပြောင်တန်ကိုကြားရသောအခါဥမာသူ့အဖြစ်ကိုပင်သူတနာမိလျက်မျက်ရည်ပေါက်ပေါက်ကျလေသည်ဟဲ့ဒင်းတို့ဘာပြောပြောငါမယူရင်ပြီးတာပဲအခုကိုကိုလည်းဒီမှာမရှိဘူးငါကိုစောင်းရှောက်မဲ့လူလဲဘသူမှရှိတာမဟုတ်ဘူးကိုကိုမရှိတော့မှငါဘလို့ပဲအယုတ်ဆိုးဆိုးဘာအရေးကြီးလဲခုနယ်မှာငါလဲမလှကျင်ပါဘူးဒီဘဝမှာငါလှဖို့လဲမလိုတော့ပါဘူးကိုကိုကငါကိုလဲဘယ်တော့မှချစ်တော့မှာမဟုတ်ပါဘူးဒါပေမဲ့ငါကတော့အခြားယောက်ျားတွေအကုန်လုံးကိုဖွဲစကွဲထားပြီးကိုကိုတယောက်တည်းကိုပဲမတည်မချင်းချစ်မှာပဲအခုနေများငါဟာကိုဒီဝရဲ့မိမပါပဲလို့ပြောတော်ဘသူမှယုံမှာမဟုတ်ဘူးဟုအောက်မိကဥဒီရွာလဲလမ်းမကြီးအတိုင်းရှောက်၍သွားလေသည်ရွာလဲကာကာဆိုင်ရှိရောက်သောအခါဥဒီမငွေခင်နှင့်ကံအားလျော်စွာရင်ဆိုင်၍သွားတိုးမိလေသည်အိုးဥယေညီးမျက်နာဘာဖြစ်တာလဲဘသူများရိုက်လွတ်လို့လဲကိုယ်တော်ရိုက်တာတော့ဟုတ်ပါဘူးထင်ပါရဲ့ဘာမှမဖြစ်ပါဘူးအေးယောက်ျားတွေကမြင်ရင်ပြောင်းမာလောင်မာဆိုးလို့ငါတမင်လက်ကင်ဘွားနဲ့စီးထားတာပါဥဒီထိုတို့ပြောပြီးနောက်နှစ်ထင်နှင့်မေးကိုတန်း၍ခြိထားသောလက်ကင်ဘွားကိုဖြုတ်လိုက်လေသည်ဒါနဲ့ညီတို့မင်္ဂလာဆောင်တုန်းကညီကိုကိုတော်ကပေးတဲ့လက်စွပ်ကိုရှိပါတယ်အေးငါလူမြင်အောင်မွေးချင်လို့
ျိုးနဲ့တက်ပြီးလက်ဘေးမှာဆွဲထားပါတယ်။နှမရင်ဒီလက်စွပ်အကြောင်းဟိုလူကမေးဒီလူကမေးမေးရင်ငါအဖြစ်ရခက်နေမှာမို့ပြီးတော့အခုလိုငါအလုပ်လုပ်နေတော့မှလဲငါဟာကိုဒေဝရဲ့မိမဆိုတာဘယ်သူမှမသိစေချင်ဘူးဧအနို့ညီယောက်ျားကလူရတဲ့မဟုတ်လားဧညီယောက်ျားကလူရတဲ့ဆိုပြီးညီမယ်ဒီလိုနေရတယ်ဆိုတာမတရားပါဘူးဧအိုးတရားတော့တရားပါတယ်ဧငါမယ်စိတ်မချမ်းသာရတာတခုသာရှိပါတယ်ညီဟာမဟုတ်သေးပါဘူးဥယျာဉ်သူ့ကိုညီရပြီးမှပဲဘာစိတ်မချမ်းမသာဖို့လူသေးတယ်လေမိမဆိုတာဒီလိုပေါ့ဧတခါတလေတော့လဲကို့အပြစ်နဲ့ကိုပဲစိတ်မချမ်းမသာဖြစ်ကြတာပေါ့ယောက်ျားများကစိုးလို့တော့မဟုတ်ပါဘူးအနို့ဧညီမယ်ဘာအပြစ်ရှိတာလိုက်လို့ပြီးတော့လဲသူ့မှာလဲဘာအပြစ်မှမရှိဘူးဒီတော့ငါဖြင့်ပြည်ပန်းညိုချိုးချင်းရက်နဲ့စားဖြတ်နေပြီထင်တယ်ငွေခွင်ရဲ့ငါ့ကိုချစ်ရင်ဒီစကားတွေမပြောပါနဲ့တော့ဧနောက်ထပ်လဲဘာမှမမေးပါနဲ့တော့ငါလင်ဒီမှာရှိတာမဟုတ်ဘူးအခုငါအလုပ်လုပ်နေရတာလဲသူပေးထားခဲ့တဲ့ငွေတွေကိုငါအကုန်သုံးပြမိလို့ပါငါကိုကိုဒီဝါရဲ့မိမလို့လဲဘသူ့ကိုမှမပြောပါနဲ့ဧခေါ်ရင်လဲအရင်တုန်းကခေါ်သလိုပဲဥလို့ခေါ်ပါဒါထက်ဒီရွာမယ်ငါ့ဖို့အလုပ်ရနိုင်မှမလားအလုပ်အတွက်တော့မဟုတ်ပါနဲ့ဧငါရှိပါတယ်ငါအလုပ်လုပ်တဲ့အိမ်မှာပဲအလုပ်တစ်ခုခုရအောင်ငါပြောပေးပါမယ်တကယ်လို့တခြားအလုပ်မရှိဆိုတော့ရိုးရီရိတ်အလုပ်ငါရအောင်ပြောပေးပါမယ်ဒီလိုခေါင်းနဲ့ရမှာညီးလာပြီးအလုပ်လုပ်ရတယ်ဆိုတာငါစိတ်မကောင်းဘူးဧဒါတော့ဧစိတ်မကောင်းလဲဖြစ်မနေပါနဲ့တော့လောကဆိုတာဒီလိုပေါ့အလှက်မသင့်တော့နမတော်ပဲဝင်ယုံရသေးတာပဲတတ်တဲ့ညီလေတိတ်ပြီးတောက်တောက်နေတယ်ကြားတယ်ဒီလိုမလုပ်ပါနဲ့အေးမကောင်းပါဘူးဒါတော့စိတ်ညစ်တာကိုအေးစိတ်လဲမညစ်နဲ့တော့အေးစိတ်ညစ်လို့လဲဘာမှမထူးပါဘူးတတ်တဲ့ငွေခင်ကြီးငါထပ်ပြီးမှာစမ်းပြရစီအေးငါကိုလေကိုဒီဝအကြောင်းနဲ့ပတ်သက်လို့ဘာဆိုလို့ဘာမှမပြောပါနဲ့တော့ညီကိုရှိကြီးခိုးပါရဲ့မငွေခင်ဒီဥလောက်စိတ်နှလုံးတိမ်မွေ့နူးညံ့ခြင်းမရှိတော့လေယုံကြည်ရသောမိန်ကလေးဖြစ်သည့်အတိုင်းမောင်ဒီဝအကြောင်းနှင့်ဆက်၍ဘာမျှမပြောရန်တာဝန်ခံလေသည်ထိုနေ့ညနေဆောင်အချိန်တွင်မငွေခင်ဒီသူအလုလုသောအလုရှင်ဤအိမ်သို့ဥကိုခေါ်သွားလေသည်ထိုအိမ်တွင်အိမ်ရှင်ယောက်ျားကြီးမှနနက်စောစောကပင်သူ့မယငယ်နေသောရွာသို့ထွက်သွားသဖြင့်အလုရှင်မိမကြီးတယောက်တည်းသာရှိလေသည်အလုရှင်မိမကြီးကဥအားအေးလေညီရိုးရီရိတ်ချင်တယ်ဆိုရင်တော့သူများပေးတယ်လို့ပဲပေးရတာပေါ့ဒါပေမဲ့တို့လေအားလုံးကိုကုံအောင်ရိတ်မပြီးပဲနဲ့တော့ညီအလုထွက်လို့မဖြစ်ဘူးငါပြောတာကိုသဘောကျရင်ညီနှစ်ဖက်ငါပဲစပြီးလုပ်ပြီးတော့နှစ်ဖက်ငါကျရင်ငွေခင်နဲ့လိုက်သွားဟုပြောလေသည်ဥဒီကောင်းပါပြီဝန်ခံခဲ့ပြီလျင်မှငွေခင်နဲ့အတူပြန်ခဲ့ကြလေသည်ဥရဲ့ညီစိတ်ညစ်တယ်ကြားရတာငါစိတ်မကောင်းပါဘူးအေးတကယ်ပါပဲဒါပေမဲ့ညီစိတ်ညစ်တယ်ဆိုတာညီယောက်ျားဒီမှာမရှိလို့စိတ်ညစ်တာပါတကယ်လို့ညီယောက်ျားသာဒီမှာရှိမယ်ဆိုရင်သူကငွေစတပြားမှမပေးနဲ့အောင်ညီစိတ်ညစ်မှာမဟုတ်ပါဘူးညီယောက်ျားသာရှိမယ်ဆိုရင်ညီဟာကျွန်းလိုလှုပ်ခိုင်းတော့စိတ်ညစ်မဲ့ကောင်မှမဟုတ်ပါဘူးငါသိပါတယ်ဒါတော့ဟုတ်တာပေါ့ဧဘာအထူးပြောဖို့လိုတယ်လေထိုညတွင်ဥသည်သူကျူရောရွာမမှရှိသည့်အကြောင်းပေပင်ငုံတို့အကယ်၍သူယောက်ျားမောင်ဒီဝထံမှစာများလာလျင်ကျူရောရွာမတို့ပို့လိုက်ရန်အကြောင်းနှင့်ဒေါ်ဘူးမထံသို့စာရေးလေသည်သူမှစင်စင်ရဲရဲဖြစ်နေရသည့်အကြောင်းနှင့်ပတ်သက်၍ကတခွန်းတပါရာမျှထဲ့၍မရေအဘဲကြောင့်ဆိုသောထိုအကြောင်းကိုသူ့အမေများနှင့်တကွအ
အခြားသူများသိ၍သွားလျင်မောင်ဒီဝါကိုကဲ့ရဲ့ပြစ်တင်ခြင်းပြုကြမည်ဆိုသောကြောင့်သည်မင်္ဂလာပါခင်ဗျာ။ဆရာကြီးသခင်ဘတောင်းရဲ့ဗန္ဒာမတ်စာဥဝိတ္ထုအခန်း34ကိုတင်ဆက်ပေးလိုက်ပါတယ်။နောက်တစ်နေ့တွင်ဥမာကျူရောရွာမတောင်ဘက်ခရီးတတိုင်းပျော့ပျော့လောက်ကွာသောလေပြင်းထဲတွင်မငွေခင်နှင့်အတူရိုးရီရိတ်လျက်ရှိလေသည်။ဥသည်စိတ်ညစ်သည်နှင့်စကားများစွာမပြောဘဲရိုးရီများကိုတထုံပြီးတထုံရအောင်သာကုန်း၍ရိတ်ခါသာနေလေသည်။တို့ရတွင်မငွေခင်မှမူဟိုအကြောင်းပြောဒီအကြောင်းပြောနှင့်စကားစဉ်မပြတ်အောင်ပြောလျက်ရှိလေသည်။ဥစိတ်၌မငွေခင်သည်အရင်ရှားပင်စုမှနေကြတုန်းကထက်ပို၍စကားများသည်ဟုထင်မိလေသည်ထို့သောထင်ခြင်းသည်မှားဟန်မတူအဘဲကြောင့်ဆိုသောမန်းငွေခင်သည်ရေဘူးကိုခဏခဏမော့၍မော့၍တောက်လျက်ရှိသောကြောင့်သည်ဟေဥတောက်အုံးမလားဟေရေငတ်ပြီတဲ့တော့ညီကရေတောက်ပြီးရေငတ်ပြီတယ်လို့ပြောမှပြောပါလေညီကိုညီပါတယ်ဆိုပြီးငါတောက်တာရေမှန်းဗာမှန်းတော့မသိဘူးလားဣမန်းငွေခင်သည်မောင်ဒေဝဥလက်သို့ပါသွားသည့်အချိန်ကဆ၍ထိုင်းရေကိုတောက်လျက်ရှိရာမတောက်ရလျင်မနေနိုင်အောင်ပင်ရှိလေသည်ဟဲ့ငွေခင်ညီအခုထိုင်းရေဆွဲနေပြီပေါ့လေမကောင်းဘူးအေးဒီလိုမလုပ်ပါနဲ့ညီကမသိပါဘူးအေးဒါတောက်မှစိတ်ညစ်ပြေတာဣမယုံရင်ညီနည်းနည်းလောက်မြည်ကြည့်စမ်းပါလားဥဒီမန်းငွေခင်ဤစကားကိုမလွန်ဆန်လိုသောကြောင့်သူစိတ်ကျဉ်납ပါစီတော်ဟုလက်နှင့်တို့၍မြည်ကြည့်လိုက်လေသည်ဟင်းညီဟာကနန်ကနန်နဲ့ညီကဘာလဲဣအရင်မရှိအဖျားမရှိငါကထရေကိုပြောတာပါအေးနန်ကနန်နဲ့ချင်းဆုပ်ဆုပ်ကြီးညီကတဲပြီးအရာကိုအေးနန်နဲ့မပြောရဘူးတော့အနတ်ကလေးကတင်းတင်းကလေးလို့ပြောရတယ်ထားပါတော့အေးညီပြောတဲ့အတိုင်းပါပဲဒါပေမဲ့ငါတော့မကြိုက်ပါဘူးထို့နောက်မန်းငွေခင်သည်ထန်းရေဤတကိုးဖြင့်အာဝေဇန်းရွှင်လျက်ရှိရကားသူတို့ရှားပင်စုရွာမှာပျော်ပျော်ပါပါနေခဲ့ကြပုံနဲ့တကွမောင်ဒေဝကိုသူတို့၄ယောက်သားဝိုင်း၍ကြိုက်ခဲ့ကြပုံစသည်တို့ကိုဘာယာနသီပြည်တွင်ဗြမဒတ်မင်းကြီးနန်းဆန်ဒီကဆ၍မင်းရေရှက်ရေပြောလေသည်ညီကတော့မတော့ဘဲနေမယ်ဆိုလဲနေနိုင်တာပေါ့ဤညီကသူ့ကိုရတာကိုငါကတော့သူ့ကိုလက်လွတ်ရတဲ့လူဆိုတော့မတောက်ဖဲပဲနေနိုင်မလဲမန်းငွေခင်သည်မောင်ဒီဝါကိုလက်လွတ်ရသည်မှာမှန်သည်တို့ရတွင်ဥမာလဲမောင်ဒီဝါနှင့်မင်္ဂလာဆောင်လိုက်ရယုံမှတပါမန်းငွေခင်လက်လွတ်တကဲ့သို့မောင်ဒီဝါကိုလက်လွတ်ရသည်သာဖြစ်ရကားပြည်စုံနှင့်ဗျုံစည်းသာဖြစ်လေသည်တို့ရတွင်အကယ်လက်ရှိဖြစ်သည်မဖြစ်သည်ကိုအပထား၍မောင်ဒီဝါမှာသူဤမင်္ဂလာဆောင်လင်ဖြစ်သောကြောင့်ဥမာမန်းငွေခင်ပြောသည့်အတိုင်းမောင်ဒီဝါကိုလက်ရှိပိုင်ဆိုင်နေလေသည့်ဟန်ဖြင့်စကားပြန်မပေးဘဲမျက်နှာသာတည်စွာနှင့်မောင်ဒီဝါဤမဟာဒေဝီကြီးကဲ့သို့နေလေသည်ဟဲ့ကောင်မဥယေရွှေမုံတို့နန်းစိန်တို့ကိုစာရေးပြီးမှာလိုက်ရရင်မကောင်းဘူးလားဟဲ့နန်းစိန်လဲအခုလောက်ရှိရင်မာရောပေါ့ထိုးချံကိုဥကမကန့်ကွယ်နောက်ခုနှစ်လောက်ကြာသောအခါမရွှေမုံကတူလာခဲ့မည်ဟုအကြောင်းပြန်လိုက်လေသည်တနေ့သောအခါတွင်ဥနှင့်မန်းငွေခင်တို့သည်ခါတိုင်းကဲ့သို့ပင်စကားတပြောပြောနှင့်ရိုးရီရိတ်လျက်နေကြလေသည်ထိုခိုက်တွင်သူတို့နှင့်ရွယ်တူတန်းတူဖြစ်သောမိမပြူတယောက်ပေါက်၍လာလေသည်အမေဟဲ့ကောင်မညီတော့အသက်ရှည်အောင်မယ်အခုပဲငါနဲ့ဥနဲ့ညီအကြောင်းကိုပြောနေကြသေးတယ်
ညီတို့ကငါအတင်းပြောနေကြတာပေါ့လေပြောနိုင်တဲ့အခါပြောကြတာပေါ့အေးငါကတော့ခံဘက်ကကြီးပါပဲရွှေမုံတော့ညီစကားပြောရင်သတိထားပြောညီပြောတဲ့စကားကအရင်မရှိအဖျားမရှိဘာလဲအေးငါကပြောလိုက်ရတော့မကောင်းပဲနေရော့မယ်ငါကရိုးရိုးပြောတာပါမကြီးငွေခင်ရဲ့ညီတို့ကစကားတက်လွန်းလို့ငါ့အပေါ်စကနိုင်လူလွန်းလို့ပြောတာဟေးဥညီရောက်နေတာဘလောက်ကြာပါလဲမကြာသေးပါဘူးအေးတနေ့ကပါပဲထို့သို့ပြောနေကြစဉ်တွင်သူတို့ရိုးရီရိတ်နေသောလယ်ကွက်နှင့်ဆက်လျက်ရှိသောလယ်ကွက်သို့မိမနှစ်ယောက်လာ၍ရိုးရီရိတ်ကြလေသည်ထိုမိမနှစ်ယောက်မှာဝေလူဝန်နတ်ကွန်းကအပြန်ညတွင်ဥနှင့်ရန်ဖြစ်ဖူးသောဝင်းနှင့်ဆင့်တို့ဖြစ်လေသည်ဥသည်ရင်ထဲတွင်ထိတ်ခနဲဖြစ်၍သွားလေသည်ဥကသူတို့နှစ်ယောက်အားမှတ်မိတော်လဲဝင်းနှင့်ဆင့်တို့ကသူ့ကိုမှတ်မိပုံမပေါ်မှဥမှာစိတ်သက်သာရာရလေသည်ဥတို့သုံးယောက်မှာသူတို့အနီးနားတွင်တစိမ့်မိမ့်မှနှစ်ယောက်ရှိနေသဖြင့်သူတို့ပြောခြင်းဆိုခြင်းရာကိုလွတ်လပ်စွာပြောဆို권မရဘဲရှိလေသည်ဟေးငွေခင်ရေဟိုမဲလူကြီးတယောက်ဒို့စီကိုလာနေတယ်ကြည်စမ်းဟေဒါတို့လှုပ်ရှင်ဒေါ်ရွှေတင်ရဲ့ယောက်ျားဥတောက်ထိန်ပေါ်အိညီရောက်မဲ့နေ့မနဲ့စောစောကပဲသူ့မယငယ်ရွာကိုထွက်သွားပြီးအခုမှပြန်လာတယ်ဒီလူကြီးပေါ့အေးဟိုတလောကမကြီးကြိုဈေးထဲမှာလူတယောက်ကမျက်နာကိုလက်သီးနဲ့ပိတ်ထိုးလို့ဆိုပဲအဲ့ဒီတော့ကတို့ရှားပင်စုမှာပဲရှိကြအောင်မှာပေါ့။အော်ဟုတ်လား။ဖြစ်မှဖြစ်ရပါလေတဲ့ဟုပြောပြီးနောက်ဥဒီကောင်းကိုငုံငါရိုးရီရိတ်၍နေလေသည်။ကျူရောရွာမှမရောက်ခင်လမ်း၌ဥနှင့်တွေ့၍ဥတော်တန်းထဲသို့ဝင်ပြေးရသည်မှာဒီဥတောက်ထိန်ကြောင့်ပင်ဖြစ်လေသည်။ဥတော်ထိန်သည်ဥထံသို့စိုက်စိုက်မြိုက်မြိုက်လာပြီးလျင်အလိုငါဘသူများလဲလို့အစတတ်တော့မကြီးရွှေစာကိုဘယ်နဲ့လဲပြေးမဲ့ပြေးလွတ်အောင်ပြေးရတယ်။ကိုင်းအခုတော့ဘယ်ပြေးအောင်မလဲဟုပြောပြီးလျင်လောင်ပြောင်သောသဘောဖြင့်ဟဲ့ဟဲ့ပါအောင်ရဲလေသည်။ဥမာရှေ့တိုးလဲတဘူးနောက်ဆုတ်လဲလဲတုတ်ဆိုသည့်အလားဝင်းနှင့်ဆင့်တို့ကလည်းတစ်ဖက်ဥတောက်ထိန်ကလည်းတစ်ဖက်ပိတ်၍မိနေသည်ဖြင့်လေးမိသည့်ဆွန်ကွန်မိသည့်ငားမိုက်ပိုက်မိသည့်ရွှေယုံကဲ့သို့ဆင်းရဲပေါင်းကြုံ၍နေလေသည်တို့ရတွင်ဥတောက်ထိန်၏အပြုတ်အမူကိုကဲခတ်ရသည်မှာသူ့ဘော်တွင်ရန်လုံးမိအချင်းအရာကိုမတွေ့ရပဲမောင်တေဝ၏လက်သီးချက်ကြောင့်အမြတ်မပြေနိုင်ပဲရှိနေခြင်းမျှသာဖြစ်နေသည်ကိုသိရ၍စိတ်အေးကသွားလေသည်နင်းဟိုနေ့ကဘာလို့ထွက်ပြေးရတာလဲနင်းကိုငါကလူပြိုစကားများပြောလိုက်မယ်ထင်လို့လားအချို့ကောင်မတွေဟာနင်းလိုပဲယောက်ျားမြင်မှဖြင့်သူတို့ကိုကြိုက်လိုက်မယ်ကြီးအောက်မေ့နေတာပဲအခုနင်းငါ့အကြောင်းကိုသိမယ်ဘယ်နဲ့လဲနေငါကိုကြော့မလားတော့ကသာကျုပ်ကိုကြော့ရမှာပါတော့ကျုပ်ကတော့ကိုကြော့မှာမဟုတ်ပါဘူးအော်အော်ကျုပ်ကပဲကြော့ရအောင်မယ်ဆိုပါတော့ကောင်းပါပြီဗျာကောင်းပါပြီကြော့ဆိုလဲကြော့ရတာပေါ့နင့်စကားနင်ကောင်းကောင်းမှတ်ထားပါရှမ်းနဲ့စင်လဲပြင်ကြမှသိရမှာပေါ့အခုနင်နဲ့ငါနဲ့ဘသူကအရေးတာမယ်ဆိုတာစောင့်ပြီးကြည်သေးတာပေါ့ဒီနေ့ရိတ်တာရိုးရီဒါပဲရသေးသလားဒါပဲရပါသေးတယ်ဥတောက်ထိန်သည်ဝင်းနှင့်ဆင့်တို့ကိုလက်ညှိုးထိုး၍ပြပြီးလျင်ကြည်စံသူများတွေရိတ်ထားတာဘလောက်များသလဲနင့်လိုပဲမဟုတ်ဘူးဒီပြင်လူတွေလဲနင့်ထက်များလာကြီးပဲဟုအပြစ်ရှာလေသည်ဒါတော့ကျုပ်ကရိတ်နေမှမကြသေးပဲကိုပြီးတော့လဲကျုပ်လောက်ကပုတ်ပြတ်အလုပ်ပဲ
ဒီတော့တော့မှဘာမှမနစ်နာဘူးပြီးရင်ပြီးသလောက်အခပေးရတာပဲငါမယ်နစ်နာတာပေါ့ငါကဒီအလုပ်ကိုနေချင်းညချင်းပြီးစေချင်တာအခုရှေ့ဘက်မှာရိုးရည်ဈေးကောင်းနေတယ်ရက်ကြာသွားရင်ဈေးမရပဲနေတော့ဘသူကလာယူအောင်မှာလဲဒီလိုဆိုရင်သူများတွေအလုပ်သိမ်းတဲ့အချိန်ပဲကျောက်အလုပ်မသိမ်းပဲနေဆုပ်ဆုပ်ဝင်အောင်စိတ်ပြီးရိတ်ပေးမယ်အေးအခုနင်ပြောတဲ့စကားအတိုင်းတည်ပါစေဒါပဲငါနောက်ထပ်မပြောဘူးဥတောက်ထိန်သည်မျက်နှာသုံးကောက်ချိုးနှင့်ထွက်သွားလေသည်ဥမာကျူရောရွာမတို့မလာမိပဲကြားပါဇက်ထဲဝင်မိလျင်တော်ချင်းတော်မီဘယ်နဲ့ကေစောစီမံ၍ဒီရက်တို့ရောက်ရလေသည်မသိဥမာညနေသူများတွေအလုတ်သိမ်းကြသောအချိန်၌လဲမသိမ်းပဲဆက်ခါရိတ်လျက်ရှိလေသည်မန်းငွေခင်နှင့်ဘတ်ရွှေမုံတို့လည်းဥကိုစောင်းလျှောက်သောသဘောဖြင့်မနာကြပဲကူ၍ရိတ်ကြလေသည်အခြားရိုးဤရိတ်သမားများပြန်ကြ၍သူတို့သုံးယောက်ကြီးကြံသောအခါကိုင်းတို့သုံးယောက်ပဲကြံတော့တယ်ခိုတို့ကအကြောင်းတွေပြန်ပြောကြရအောင်၏ဟုမန်းငွေခင်ကအကြံပေးလေသည်ခေါရုံးကအကြောင်းများကိုပြန်ပြောကြရမည်ဆိုသောမောင်ဒီဝအကြောင်းမပါဘဲနှင့်ဇက်ွက်လဲလိမ့်မည်မဟုတ်ဥဒီသူ့လင်အကြောင်းကိုနားထောင်နိုင်ပါမည်လောဟေးကောင်မတို့ရေညီတို့ငါလင်အကြောင်းပြောကြမယ်ဆိုရင်တော့ငါတော့တဘောမတူဘူးအေးအခုဒီမှာငါလင်ရှိတာတော့မဟုတ်ဘူးမဟုတ်ပေမဲ့ तू ဟာငါလင်ပဲဒီတော့ငါလင်အကြောင်းကိုသူ့ွယ်ရမှာပြောနေလို့မတော်ဘူးထင်တယ်ညီလင်ကလည်းအေးညီတို့သမီးစားဘဝတုန်းကတော့ညီကိုတော်တော်ပဲဂရုစိုက်ပါတယ်ဒါပေမဲ့မင်္ဂလာဆောင်ပြီးညီကိုတခါတည်းပြစ်ပြီးသွားတော့တာမတော်ပါဘူးဒါတော့အရေးကြီးတဲ့ကိစ္စရှိလို့ဟာကိုအေးမသွားလို့မပြီးတဲ့ကိစ္စရှိလို့သွားရတာပေါ့စိုက်ခင်းပြိုးခင်းဘလို့နေမယ်ဆိုတာသွားမကြည့်လို့ဘယ်နဲ့လုပ်မလဲညီပြောတဲ့အတိုင်းအရေးကြီးတဲ့ကိစ္စရှိတယ်ပဲထားပါအောင်ဤတကယ်ဆိုတနွေတမိုးတော့ညီနဲ့အတူတူနေသွားဖို့ကောင်းပါလေဒါတော့စိတ်အခက်မသိတဲ့အကြောင်းရှိလို့ဟာကိုဤတော်ပြီအေးညီတို့နဲ့ငါဒီအကြောင်းဆက်မပြောချင်တော့ဘူးညီတို့လို့ပြောမယ်ဆိုရင်သူ့ဘော်မှာကောင်းကြောင်ပြောဖို့ဟာတွေအများကြီးရှိတာပဲပြီးတော့အခုသူသွားတာဟာလဲသူများယောက်ျားတွေလိုမပြောပဲမဆိုပဲတိတ်တိတ်ကလေးထွက်သွားတာမှမဟုတ်ပဲငါကိုပြောပြီးမှသွားတာဘယ်တော့ဖြစ်ဖြစ်သူဘယ်မဲနေတယ်ဆိုတာငါသိနိုင်တာပဲဥဒီပြောရင်ပြောရင်ငိုတန်ပါ၍လာလေသည်ထို့နောက်ဘသူကမှဘာမှမပြောကြပဲကိုယ်စိတ်ကူးနှင့်ကိုရိုးရီကိုဆက်၍ရိုက်ကြလေသည်အတော်ကြာသောအခါဥမာမော၍လဲသွားလေသည်ဒါကြောင့်ငါပြောတာပေါ့အေးညီနဲ့ဒီအလုံးနဲ့မဖြစ်ပါဘူးလို့ညီကတို့လို့မဟုတ်ဘူးတိတ်ပြီးနုတာတော့ဟုမန်းငွေခင်ကညီလေသည်ထိုခိုက်တွင်ဥတောက်ထိန်ရောက်လာလေသည်ဒါနင်တို့ရိုးရီရိတ်ကြတာပေါ့လေငါမရှိရင်နင်တို့ဟာဒီလိုကြီးပဲပြီးအောင်မရိတ်နိုင်ရင်ကျောက်ငွေစမရယုံပေါ့တော့တော့မှမနစ်နာပါဘူးဟုဥကထုချေလေသည်နစ်နာတာမနစ်နာတာအရေးမကြီးပါဘူးငါလုတ်မြန်မြန်ပြီးကျင်တာကအရေးကြီးတယ်ဥတောက်ထိန်သည်ပြောပြောဆိုဆိုနှင့်ထွက်သွားလေသည်ဒီလိုလူကြီးကိုဂယုစိုက်မနေပါနဲ့အေးဒီလူကြီးကဒီလိုပဲပြောတတ်တယ်သူ့ဝမ်းတဲ့ကပါလို့တော့မဟုတ်ပါဘူးသူ့အကြောင်းကိုငါသိပါတယ်ကိုင်းညီအตาသွားပြီးထိုင်နေကြည်ပါငါနဲ့ရွှေမုံနဲ့ညီအစာရိတ်ပါမယ်ညီတို့နှစ်ယောက်ကိုအားနာပါတယ်အေးငါဟာငါပဲပြီးအောင်ရိတ်ပါမယ်ကိစ္စမရှိပါဘူးထိုကဲ့သို့ပြောတော်လဲစင်စစ်မှာဥသည်အမောကြီးမောသဖြင့်နား၍နေရလေသည်ဥဤမောခြင်းမှာတကြောင်အားဖြင့်ကိုဤပင်ပန်းခြင်းကြောင့်ဖြစ်တော်လဲတကြောင်အားဖြင့်သူ့ယောက်ျားနှင့်ခွဲ၍နေရသည့်အကြောင်းကို
တတိထပ်၍ပေးကြသောကြောင့်ဖြစ်လေသည်မတ်ငွေခင်နှင့်မတ်ရွှေမုံတို့သည်ကို့အတွက်ရိုးရီရိတ်ရင်းတိုးတိုးတိုးနှင့်ဥအကြောင်းကိုပြောလျက်နေကြလေသည်ဥသည်သူနား၍နေသောနေရာမှသူတငယ်ချင်းနှစ်ယောက်ပြောသည်ကိုအသေးအချာမကြားရတော့လေသူတို့နှစ်ယောက်ပြောနေသည်မှာသူအကြောင်းဖြစ်သည်ကိုသိလေသည်ဥသည်သူတို့နှစ်ယောက်သားပြောနေကြသည်ကိုသိကျင်ရကားအနှဲငယ်အမောပြေသည်နှင့်တပြိုင်နက်ရိုးရီဝင်၍ရိတ်လေသည်ထိုခိုက်တွင်မတ်ရွှေမုံသည်ခရီးပန်းလာသည်တကြောင်းအိပ်ပြက်သည်တကြောင်းကြောင့်မူး၍လဲပြန်လေသည်မတ်ငွေခင်တယောက်သာထန်းရီကားဤတကိုးနှင့်ပြကရိတန်မာချင်းဤတကိုးတို့ကြောင့်မမောပန်းပဲခံနိုင်လေသည်ရွှေမုံရေညီမောရင်ပြန်ချင်းပြန်နှင်းတော့လေငါတို့ပြီးအောင်ရိတ်ခဲ့မယ်နောက်ပြီးတော့မှတို့ညီသူညီမျှဝေယူကြတာပေါ့အေးညီခီးပန်းတာနဲ့ဗာနဲ့နားဖို့တော်ပါပြီမရွှေမုံသည်ကျေးဇူးပေါ့အေးဟုပြောပြီးပြန်သွားလေသည်မန်းငွေခင်သည်ထိုင်းရေကလေးကလည်းတမျှမျှဖြစ်သည့်အပြင်နေကလည်းမှုံရည်ရည်ဖြစ်နေသည်ဖြင့်စိတ်ကူးရင်လျက်ရှိလေသည်ငါစိတ်ထဲမှာသူဒီလိုလှုပ်လိုက်မယ်လို့မထင်မိဘူးသူကိုလည်းငါတိတ်ခင်ပါတယ်အခုသူညီးလက်ထဲရောက်သွားတာကိုလည်းငါဘယ်လိုမှမအောင်မေ့ပါဘူးဒါပေမဲ့အေးရွှေမုံနဲ့ဒီလိုဖြစ်တယ်ဆိုတာတော့လွန်လွန်းပါတယ်အေးတကယ်ပါပဲငါဖြင့်အံ့ပါရဲ့ဥဒီသူ့အကြောင်းကိုပြောသံကြားသည်နှင့်တပြိုင်နက်ယင်ထဲ၌ဒိန်းငယ်ဖြစ်သွားပြီလျင်ကံကောင်း၍လက်ကိုတစင်မပြတ်ဘဲရှိလေသည်ဟဲ့ငွေခင်ညီအခုငါလင်အကြောင်းပြောနေတာလားဟုတ်ပါတယ်တော်ရဲ့ညီလင်အကြောင်းပြောတာပါရွှေမုံကငါကိုညီဥကိုလည်းပြန်မပြောပါနဲ့တဲ့ဒါပေမဲ့ငါကမပြောဘဲနေနိုင်တဲ့ကောင်မမဟုတ်ဘူးအေးမပြောပါနဲ့ဆိုလီတာပြီးပြောခြင်းလေပဲခိုင်းမအေးပြောရင်လည်းပြောစမ်းပါတကယ်ဇာချက်မနေစမ်းပါနဲ့ညီလင်မပဲညီလင်ကလေရွှေမုံကိုဂျာဘာကျွန်းလိုက်ခဲ့ပါလားလို့ခေါ်တဲ့တော့ခိုင်းသိပလားဥဒီအကြီးအကျယ်မျက်စိမျက်နှာပြည့်၍သွားလေသည်ဒီတော့ရွှေမုံကမလိုက်ချင်ဘူးလို့ပြောတဲ့လားဒါတော့ငါမသိဘူးနောက်တော့သူစိတ်ပြောင်းသွားတယ်ပြောတာပဲဒါဖြင့်သူတကယ်ခေါ်တာမဟုတ်လို့ပေါ့ယောက်ျားဆိုတာမျိုးဟာဒီလိုပဲနောက်တက်ပြောင်းတတ်တာပဲနောက်ပြောင်တာမဟုတ်ဘူးတော်ရဲ့လဲနဲ့တော်မှနှစ်တိုင်သုံးတိုင်လောက်တင်းခေါ်လာသေးတဲ့ဒါပေမဲ့အေးနောက်ဆုံးတော့ခေါ်မသွားဘူးမဟုတ်လားလို့မန်းငွေခင်သည်ဘာမျှပြန်မပြောပဲနေသည်ဥကလည်းစကားဆက်၍မပြောအတန်ကြာသောအခါဥသည်ဘာမပြောညာမပြောရှိုက်ခါငင်ကငိုလေသည်အေးဒါကြောင့်အစကတည်းကငါမပြောချင်တာပဲကိစ္စမရှိပါဘူးအေးညီအခုလိုပြောတာအပုံကြီးကောင်းပါတယ်နှုတ်မရင်ငါဟာဒီလိုပဲအီော်အီော်နဲ့အချိန်ကုန်နေမှာပဲဒီလိုဆိုမှငါလဲသူ့စီကိုစာခဏခဏရေးပြမှာသူ့စီကိုမလိုက်ခဲ့နဲ့လို့သာပြောတာသူ့စီကိုစာရေးခြင်းရင်ရဲကျင်တဲ့လောက်မရေးရဘူးလို့ပြောခဲ့တာမဟုတ်ဘူးဒီတော့နောက်ကိုဆိုရင်ဒီလိုပေါ်တီးပေါ်ဆနေလို့မဖြစ်ဘူးနေရာတကာမှာသူ့အလိုအတိုင်းပြစ်ထားခဲ့တာဟာအမားကြီးမှားတာပဲထို့သို့ပြောနေခိုက်တွင်နေဆက်ကြသည်ခေါ်ရာကျွန်းသို့ယွန်း၍သွားသည်ဖြင့်ဥနှင့်မန်းငွေခင်တို့သည်အလုတ်သိမ်းကြရလေသည်ထိုနေ့ညတွင်ဥသည်မောင်တေဝထံသို့စေဇောထက်တန်စွာဖြင့်စာတဆောင်ရေးလေသည်တို့ရတွင်မောင်တေဝသည်သူနှင့်ခွဲပြီးနောက်ဘာမျှမကြခင်ပင်မတ်ရွှေမုံကိုသူ့နောက်သို့လိုက်ရန်ခေါ်သည်ဖြစ်သောကြောင့်
မောင်တေဝသည်သူ့ကိုသူ့မယားလို့သဘောထားမှထားပါသည်ရဲ့လားဟုမတွေးတတ်နိုင်အောင်ရှိသဖြင့်စာကိုအဆုံးမတတ်နိုင်ပဲရှိလေသည်ထိုကဲ့သို့ပူပူနွေးနွေးအခါကြီးတွင်ထိုကဲ့သို့ကော်မလွတ်ရွှေပသိမ်လိုတရေစိမ်မခံသည့်ယောက်ျားတစ်ယောက်ထံဥသည်မျက်နှာငယ်ခံကတောင်းပန်တိုးရှိုးခြင်းပြုတိုက်ပါသလောရင်စိမ့်နှင့်မိတ်တလင်လိုသူကျင်မှကိုချစ်ထိုက်သည်မဟုတ်ပါလောဤသို့ဥဒီတို့လောတို့လောတွေးတော်လျက်ရှိလေသည်ဥဒီသူရောက်မှများထံသို့တွားလိုသောဆန္ဒမကြာခဏပေါ်ခဲ့တော်လဲတခါမျှမတော်ပြေမောင်နေဝမှာသူဤလက်ထက်လင်မင်ဖြစ်တော်လဲတရားကိုသဘောအားဖြင့်သူဒီမောင်နေဝဤမယားမဖြစ်ထိုက်သောအပြစ်ကြီးရှိနေရကားဥဒီသူရောက်မှများထံသို့သွားရန်လိပ်ပြာလုံလိမ့်မည်မဟုတ်မောင်ဒီဝါကသူထံသို့စာရေးလိုလျင်သူ့ဖေအမေတို့ထံမှတဆင့်ရေးရန်မှာခဲ့သည်မှာမှန်သည်တို့ရတွင်ဥဒီစိတ်မလုံသဖြင့်တခါမျှမရေးပြေဥမာငွေကြေးအခက်အခဲရှိရင်အဖေတို့စီမှာမှာလိုက်ပါဟုမောင်ဒီဝါကမှာခဲ့တော်လဲဥဒီတခါမျှမာ၍မတုံထို့ပြင်သူ့အမေရင်းအဖေရင်းများထံသို့လဲသူ့အဖြစ်ပြက်ကိုအကြောင်းကြားခြင်းတစုံတရာမပြုဤနည်းဖြင့်သူ့အဖေအမေများအဖို့တွင်ဥမာလူပြည်တွင်မရှိလေတကဲ့သို့ဖြစ်လေသည်ဥဒီအဘဲကြောင့်ထိုကဲ့သို့သူ့ရောက်ခမများထံသို့အကျိုးအကြောင်းကိုအရှင်းမပြောဘဲနေရလေသနည်းမိမိနဲ့ရာထိုက်ရပိုင်ခွင့်မရှိသောအရာများကိုတနာပါညာတာပါဟုအောက်ကျနောက်ကျခံလိုသောစိတ်မရှိခြင်းကြောင့်ဖြစ်လေသည်။မောင်တော်သည်စိတ်ရှူးရှူးရှားရှားဖြစ်ခိုက်တွင်သူ့ကိုတကြီးနှင့်လူကြီးများစုံညီရှေ့တွင်တောင်းရန်လက်ထပ်ခါကျုပ်မရပါဘဲဟုအတိအမှတ်ပြုလိုက်ခြင်းကိုအကြောင်းပြု၍တော်ဆတ်ရသောရောက်ခမများမှာအခိုင်အမာအားထားပြုလောက်အောင်ရင်းနှီးသောဆွေမျိုးများဟုတ်နိုင်မည်မဟုတ်ဥမာကြီးဝါလျင်လဲသူ့ကိုယ်ပိုင်အရေးအချင်းဖြင့်ကြီးဝါ၍ဆုပ်ယုပ်လျင်လဲသူ့ကိုယ်ပိုင်အရေးအချင်းဖြင့်သာဆုပ်ယုပ်လိုသောဆန္ဒရှိလေသည်တို့ရတွင်မောင်တေဝသည်သူနှင့်ခွဲခွာသွားပြီးစကလေးတွင်ပင်မတ်ရွှေမုံအားဂျာဘာကျွန်းသို့လိုက်ရန်ခေါ်သည်ဆိုသောတည်င်းကိုကြားရသောအခါဥပက္ခတရားကိုဆက်လက်၍မကျင့်သုံးနိုင်တော့ပဲမခံမရပ်နိုင်သောစိတ်မီးလျံသည့်တပြောင်းပြောင်းတောက်လောင်လျက်ရှိလေသည်။မောင်တေဝသည်အဘဲကြောင့်သူ့စီကိုစာမရေးရသနည်းအ ਨੇ ဆုံးသူ့ဘဲစီဘဲစခန်း၌ရောက်နေပြီဆိုသောအကြောင်းကိုသိစေရမည်ဟုပြောခဲ့သည်မဟုတ်လော။သို့ဖြစ်လျက်စာတစောင်းကလေးတောင်မှမရေးနိုင်လောက်အောင်ဖြစ်နေရခြင်းမှာအစင်းစားရကြပ်ပါပြီ။မောင်တေဝသည်သူ့အပေါ်မှာတခါဒီပင်မေ့လျော့လေပြီလော။ဒုတိယမဟုတ်မကြမ်းမမာများဖြစ်နေ၍လော။မောင်တေဝမှာသူ့အတွက်စိတ်မကောင်းနေသူဖြစ်ရကားသူကပင်ဆ၍ချော့မော့တိုက်သည်မဟုတ်ပါလော။ဥဒီတို့လောတို့လောတွေးပြီးလျင်သူရောက်ခမများထံရှင်းမျက်နာနောက်ထား၍ကြောက်အားနှင့်သွားပြီးလျင်မောင်ဒီဝထံမှစာမရ၍စိတ်မချသည့်အကြောင်းသွား၍ပြောတော်မည်ဟုစိတ်ပိုင်းဖြတ်လိုက်လေသည်သူရောက်ခမဥဖြိုးတင်မှာစိတ်နှလုံးကောင်းသူတယောက်ဖြစ်သည်ဟုပြောကြသည့်အတိုင်းမှန်လျင်သူ၏ချစ်တော်သူနှင့်ကြွေကွင်းရခြင်းသည်ဟူသောဒုက္ခအတွက်ကိုချင်းစာတရားဖက်ခါတညာစွာစဉ်းစားလိမ့်မည်ဟုမျှော်လင့်ရန်ရှိလေသည်။ဥဒီသူ့မှနေရထံရေးစားရေးတောက်ရေးအစင်းရဲကိုသူဟာသူကြိတ်၍ခံနိုင်တော်လဲ။မောင်ဒီဝအတွက်ရက်မီးကိုကားအရမကူလူမဝိုင်းဘဲနှင့်ဆက်လက်၍ခံနိုင်တော့မည်မဟုတ်။အရေးတော်ပေါ်သည့်အခိုက်တွင်ဒုံးရိုက်၍သွားမှဖြစ်တော်မည်။မရွှေမုံကိုမောင်ဒီဝါကဂျဘာကျွန်းသို့လိုက်ခရန်ခေါ်သည့်တည်င်းကိုကြားရပြီးနောက်တနေ့
အလုတ်အနာရသည့်နေ့အယုံတက်လောက်တွင်ဥသည်သူ့ရောက်မှများနေရာမြို့လှဘက်သို့တော်လန်ခရီးဖြင့်ထွက်ခဲ့လေသည်မန်းငွေခင်နှင့်မတ်ရွှေမုံတို့သည်မြို့လှနှင့်မနီမဝေးသို့ရောက်အောင်လိုက်၍ပို့ကြလေသည်မန်းငွေခင်နှင့်မတ်ရွှေမုံတို့သည်ဥအားအဝတ်အစားတစ်တစ်လွင်လွင်ဝတ်၍သူ့ရောက်မှများထံသို့သွားရန်အကြံပေးကြပြီးလင်သူတို့မပြန်ခင်ပင်ဟမဟန်ကြည့်ရအောင်အဝိအစားအလဲခိုင်းလေသည်ခုနဲ့များသူမြင်ရင်တော့တိတ်ကောင်းမှာပဲဤကိုကောင်မမို့ကိုပြောတာမဟုတ်ဘူးတကယ်ချောတဲ့ကောင်မပဲဟေဟုငွေခင်ကဟုတ်သည့်အတိုင်းချီးမွမ်းလေသည်မတ်ရွှေမုံကလည်းဟုတ်တယ်ဟေဟုလိုက်လေသည်ဥဒီသူယောက်မများထံရောက်လျင်ယောက်မအမကြီးအားသူ့အဖြစ်အပျက်တို့ကိုအကုန်အစင်ဖွင့်ဟပြောဆိုလျင်မိမချင်းကိုချင်းစာသောသဘောဖြင့်စစ်ကူတောင်းပြီးလျင်မောင်ဒီဝအားပြန်၍ယင်းသွင်းနိုင်လိမ့်မည်ဟုအောက်မိမိလေသည်ဥဒီသူယောက်မများအိမ်တို့နီးလာသောအခါသူစည်းလာသောခုံမနက်တပတ်ရစ်ကိုချွတ်၍ကလေးပြားပိန်းနှံဖနက်ကိုချ၍စီးပြီးလင်ခုံမနက်တပတ်ရစ်ကိုလူသူမမြင်လောက်သောလမ်းဘေးမြောင်းထဲတွင်အပြံမှယူမည်ဟုသောသဘောဖြင့်ထားခဲ့လေသည်လမ်းသွားလမ်းလာတို့အားမေးမြန်းစုံစမ်းကြည့်သည်ဖြင့်သူ့ရောက်မှများအိမ်ကိုခက်လန်းလန်းမှမြင်ရတော်လဲထိုအိမ်၌နေကြသူများမှသူနှင့်ဆွေမျိုးတော်ဆက်သူများဖြစ်သည်ဟုစေကူးစဉ်းစား၍မရဥဒီဥဖြိုးတင်တို့အိမ်ပေါက်တို့ရောက်သောအခါအရေဆွန်ငါဝင်ပြီးလျင်အိမ်ရှင်တို့အိမ်ရှင်တို့ဟုခေါ်လေသည်ခေါ်ပြီးသည့်နောက်တွင်နောက်သို့ပြန်ဆုတ်လန်းမရှိတော့တို့ရတွင်သူ့ခေါ်တန်းကိုဘယ်သူမှမကြားသေးသဖြင့်နောက်သို့ပြန်တုံ့မည်ဆိုလျင်တုံ့နိုင်သေးသည်ဒီအချိန်နေရောက်မှနောက်ပြန်ဆုတ်၍တော်တော့မည်မဟုတ်ရှေ့သို့ဇွတ်နှိ၍တိုးတော့မှပင်ဖြစ်တော်မည်အင်ရှင်တို့အင်ရှင်တို့ဒီကအင်ရှင်တို့ဟုဒုတိယအကြိမ်ခေါ်ပြန်လေသည်ဒုတိယတစ်ကြိမ်ခေါ်သောအခါတွင်လည်းမည်သူမျှမထူးဥဒီခရီးကလည်းပန်း၍လာသည်စိတ်ကလည်းမရဲဖြစ်သောကြောင့်နောက်ထပ်မခေါ်တော့ပဲပြန်၍ထွက်ခဲ့လေသည်သူစိတ်ထဲတွင်မကြားကြားအောင်ခေါ်ခြင်းစိတ်ရှိတော်လဲမခေါ်ဖြစ်ပဲလှဲ့ကြည့်လှဲ့ကြည့်နှင့်ပြန်လာရင်နောက်ထပ်မခေါ်မိသည်ကိုပင်ဝမ်းသာမိသည်လိုရှိလေသည်ပထမအချိန်ခေါ်ကလေးကသူတို့ကြားမှာပါပဲကြားလို့ထွက်ကြည့်ပြီးငါကိုမြင်သွားလို့ငါမန်းတည်တာနဲ့တမင်မကြားကျင်အောင်ဆောင်းနေတာထင်ပါရဲ့ဟုတန်တရဖြစ်လျက်ရှိလေသည်ဘလို့မြင်၍သူမန်းဘယ်နည်းနဲ့တည်သွားဒီကိုကသူမပြောနိုင်ဥဒီလမ်းမတော့ရောက်အောင်ရှောင်းသွားပြီးနောက်ဟဲငါတေးကြအောင်ကြည့်ပါအောင်မယ်ဟုအောက်မေ့ပြီးလျင်အိမ်ဘက်သို့ပြန်လျှောက်၍ပရင်ပေါက်များကိုတေချာစွာကြည့်ပြန်လေသည်ပရင်ပေါက်များမှာပိတ်ထားသည်ကိုတွေ့ရလေသည်ထိုနေ့မှာဥပုတ်နေ့ဖြစ်လေသည်အော်တတိယပြီဒီနေ့ဥပုတ်နေ့ပါလားကိုကိုကသူ့အဖေအမေများဟာဥပုတ်နေ့ဆိုရင်တီလာယူဖို့အမဲဘုံကြီးကြောင်းသွားတတ်တယ်လို့ပြောခဲ့သားပဲဟုတွေးမိလေသည်ဥဒီဘုံကြီးကျောင်းဘက်သို့လျှောက်၍သွားလေသည်ဥဘုံကြီးကျောင်းဝသို့ရောက်သောအချိန်တွင်ဥပုတ်တဲများသည်ကျောင်းထဲမှထွက်၍လာကြလေသည်ဥဒီရှေ့သို့အနှဲငယ်ဆက်၍သွားပြီးနောက်ကြပြားကြရာနောက်သို့ပြန်လှည့်ခဲ့ရာဥပုတ်တဲတို့စကြားတွင်ရောက်လျက်ရှိလေသည်ဥဒီခတ်တုတ်တုတ်သွားသည်ဖြင့်ဥပုတ်တဲများမှနောက်ကျန်၍နေရည်လေသည်တို့ရတွင်သူရှေ့၌မူကားလူရွယ်ရွယ်နှစ်ယောက်ဘေးချင်းရှင်ကသွားလျက်နေသည်ကိုတွေ့ရလေသည်ဥဒီခတ်တုတ်တုတ်လာသည်ဖြင့်
ထိုလူရွယ်နှစ်ယောက်ကိုမိလေသည်သူတို့နှစ်ယောက်ရုပ်ရည်ပုံပန်းကိုကြည့်ရခြင်းအဖြစ်မောင်ဒီဝါဤအကိုနှစ်ယောက်ဖြစ်သည်ကိုသိရလေသည်မောင်မားကနှင့်မောင်သူရတို့ကိုကြော်လွန်သွားလေရာရှေ့တွင်သူထက်မလှဘူးဆိုသည့်တိုင်အောင်ရှုကျင်စပွဲရှိသည့်နေရာတွင်သူနှင့်နင်လားငါလားပြိုင်ဘက်ဖြစ်လောက်သောအရေးချင်းနှင့်ပြည့်စုံသောမိမပြူတယောက်သည်အင်္ဂလိပ်စာတတ်မကလေးတို့၏မူအတိုင်းလက်တွင်လှပသောလက်ဆွဲအိတ်ကလေးကိုကန်၍ဥနှင့်သူခဲအိုနှစ်ယောက်တို့သွားရာဘက်သို့ရှေးရှုသွားလျက်ရှိသည်ကိုတွေ့ရလေသည်ဥ၏ခဲအိုနှစ်ယောက်တို့သည်ဥကိုကြော်ပြီးလျင်သောမင်းကြိုက်စိုးကြိုက်စင်းရသားများနှင့်လာလာမျှမထိုက်သောမိမ့်မပြူကိုမြင်ကြလေသည်ထိုမိမ့်မပြူမှာမောင်ဒီဝါဤမိဘများကမောင်ဒီဝါနှင့်ရီမှန်း၍ထားခဲ့ဘူးသောမက်ခင်သူဖြစ်လေသည်မောင်မာကနှင့်မောင်သူရတို့သည်မက်ခင်သူကိုမြင်သောအခါခြေလန်းခတ်တုတ်တုတ်သွားကြလေသည်ဥသည်သူ့၌အခြေပြက်၍နေသည့်အခါတွင်သူခဲအိုများနှင့်တွေ့ရမည်ကိုကြောက်သဖြင့်သူခဲအိုနှစ်ယောက်တို့ခြေလန်းတုတ်တိုင်းသူလည်းခြေလန်းတုတ်စွာသွားလေသည်ဥသည်မက်ခင်သူကိုမှီလူမိခင်တွင်သူခဲအိုနှစ်ယောက်တို့သည်သူ့နောက်တွင်နီးကပ်လျက်ရှိကြလေသည်ဥသည်အိန္ဒိယပြက်လောက်အောင်ပြေးမှသာသူခဲအိုနှစ်ယောက်မှီ၍လာခြင်းမှလွတ်နိုင်ကြတော့မည်မည်သည့်မိန်းကလေးသည်အိန္ဒိယပြက်လောက်အောင်ပြေးလိမ့်မည်နီဥလည်းမတနိုင်သဖြင့်ခက်မှန်မှန်သာလျင်သွားလေတော့သည်မောင်မာကနှင့်မောင်သူရတို့သည်မက်ခင်သူကိုကြည့်၍မောင်ဒီဝါကိုအောင်းမေ့မိကြလေသည်